အောချွန်လာဆိုင်ကူအတေဟောလနေယုံနောမနေချိုင်လီလမေယသေးဝွန်ဖလုတ်တိခေါင်လူမှုကေစေအကုတ်လွဲဖုတီပလီတဲ့ဒီတကုနကာတဲ့ဒီမနေချိုင်မနေပင်ယန်ဒီပတ်တဲ့လောက်ချိန်နေမလီထောင်းမှာဘဝေးလကိုလို့ကျုံကူဖလုတ်ဆောင်ဖုတဝနောစီလောလီထောင်းပတာနောဘာလစ်ဆွေကုံလခေါ်ကြိုက်ဘူးစုကုံတကောင်းပါသည်ထိဒူထောင်းခေါ့လောင်ပိုက်တိုင်းအခါယူဝေါန်ဖူတဲ့ပစာတဲ့နော်အယူသည်မောင်းလေအေးနဲ့ထိတူတောင်းချကားချခဲ့လောက်ချက်ယူခွေမောင်းနေကြိုက်တဲ့လီထုံပါလချုံတော့ကိုကျမဘဝစီလောနဲ့ကောလို့ကျုံတော့နော်ဟမပါလီထိုင်ထုံဆွေကုံထိနိုင်ယူလောနဲ့လေနီယိုမလီမာဘဝေနော်ကိုဘုချပုံနော်လထုံသေးရဒီမအောင်ဖုံအောင်ထိလောင်းချအောင်ကြောဘုံကလထုံသေးရလေအထိအကားတဲ့လပုံစီလောနဲ့မောင်ကီလောင်ဝေထုံဆွေကုံထိနိုင်တဲ့ဝန်တဝောင်းချတဲ့နော်ခလီအော်လပေါကြိုက်ဝေမကမနီထိုင်ချောင်းချောနော်ရဘူးနဲ့ခမလို့တဲ့လောက်ချိတ်ကူရတီမာဘုတ်ချဘုတ်အတွေ့ဖယ်လနီယူတိုင်လီမီယာမာဘဝေနော်ကိုမလောကဘာသာခမလို့တဲ့ကူရတီနဲ့အော်လီတဘောင်ကာမောင်ဘူခိုင်တိုင်မီယာတဲ့ဝန်ပတုံပါရမီချဘုတ်ခလီနော်မဘုတ်လောင်ဝေးအစိစဲရနော်လနီယိုပတုံပါရမီချဘုတ်ခလီအော်လေခေါန်တွေစဲလက်ကျွန်းနော်လီမာဘဝေးစီလောနဲ့အော်လေခေါန်တွေစဲပတုံပါရမီချဘုတ်ခလီရခွအိုကြည့်တဲ့နော်တိုက်ခူးလေမီရတဲ့ကွန်လနီယိုလီမာဘုတ်ဆုံထိုင်တဲ့အကောက်လွဲစဲချဘုတ်ချာစဲအခုကလောက်ခလီစီလောပတုံပါရမီချဘုတ်ခလီချာဖူတီပိစဲကူဝါဒီရေမလောကပါသနစီနသီအော်လာနောင်းလက်ခေါင်ခလကြီးမကြီးခေါင်တွေမကြီးဒီချဘုတ်လမမိန်နသီတရားနဲ့မဘုတ်လကျုံကြီးနသီဓာလောင်နသီမဘုံတော့ဟိုဟဲတဲ့ပါတူရဲ့ရောင်းမနသီချမစီလောနဲ့ပတုံပါရမင်ချဘုတ်ခရိတိုက်ခူမဘုခိုင်ဒီလေဘာလူနော်လေနော်လေချိုက်ဘူးမဘုတ်လောင်ကိုကျုံခုကျုံလနေယူနော်ကဲသောမဘုတ်ချဘုတ်ယူနော်နသီတိုက်လီမီယာနသီမဘုတ်လောင်ချီအစိစေရနောဦးပြင်းသိမနီအနိုင်လခါဆိုရလကာကဲမနီပြင်းသိအနိုင်စီလောနဲ့အခုကျွန်တော်ဦးပတုံပါရမင်ချဘုတ်ခလီအော်ခလောင်ခလောက်ခောင်းတွေလောက်ချိန်နေနသိချဘုတ်ပြမကုတ်ခဲ့သူနသိဤဓာလောင်အနိုင်ကိုကြိုက်ဘူးခွေနသိမာဝါချဘုတ်တဲ့လကျွန်တော်နသိမနီစာတုစာထူကဲလာဆိုင်နောရလောကပလဘစီလောရနောမဆက်တဲ့အော်လေတိုက်ခေါင်တော်လည်းကောပနုပါရမီစပုတ်ခိမဘုခန်တိုက်ခိုပနုပါရမီစပုတ်ခိကိုလေဝချတဲ့ဖူလီတဲ့ကိုကကူဝါဒီတက်ပြောင်ခေါင်လခေါကထီလောင်ပိုက်သုံးပါတတော်မနီမနီတယ်လည်းပါပဲသူစရတော်မဖုံသောအယူသလမဘောလဝေတာကြည်စပုတ်အသိသုံးရပါစီလောအတောမဘောပါစပုတ်ယူစပုတ်ချတဲ့ကိုကကူဝါဒီနောက်ချရှုပါတရှုပါနေပါကဲပါလာကူဝါဒီဆိုင်ဆောင်ရတတဝိဝေသလဖာဖုံလေးပါလာကိုဝါကိုဝါဒိဆိုင်ဘေသူဖြစ်တို့ဘထုံမတတမနိသလဖာပါတာခုံသူဒါခွန်ပါလာနောင်းကလကေဖုံလေးပါလာကိုဝါကိုဝါဒိဆိုင်သာပိယုကေဝါလဖာသည်နိမတမကေပါလာဆိုင်လောက်ခန့်တော်ရှာချသည်ဖုံလေးပေါင်းတို့ရှင်ဘေသူမထုံသောဘာဆိုင်တဲ့မနိကေဝါထောပြိအာလဘနောသည်ခေစကမောကောက်ကေပါလာကိုဝါကိုဝါဒိဆိုင်ဤကုန်တော်လူမနာတာကိုခလန်ဒုလောင်ရဲ့ထုံကားလေးမလီစာတိခေါင်ဟပလိုဆောင်ဖူတီပလီတဲ့နော်အသစ်ပကုတ်ထောင်းတာလကလကျဲလကလကျဲနဲ့သုတ်လောင်မှာဘုတ်ဖီဝေးထိဒူလောင်အကောင်နော်ချစ်ရဲ့သိပါဤကုန်တော်ဟဖူတိပလိတဲ့မလီမထိုင်အကောင်နဲ့ချသူခွေလက်သိခိုးလာပါလောက်ချိတ်တော်အစီသက်လောင်လက်ချိတ်ခုံသိလေးခိုးလာစီလောနဲ့ချစ်လောင်ပဲလောင်ပါတတခမလို့တဲ့အကောင်လက်မလေးရှားထုံကားဝတာသပောင်းတဲ့လဖားရအောင်မဘုတ်ရှင်ကျို supply ခုံစပိုးရအောင်နော်လက်ဒါရိုက်တာစပောင်းအောင်တော့ကြောင်းရတယ်ရှိရသေးပါစီတော့ဆိုင်တမဘုတ်စပိုးရနော်အိုစဘုံစားတဲ့ကိုကကိုကတဲ့အဆုံးအဖက်အရှူအမလက်တာပီယူကြီးအော်လပါနေမလာဆိုင်မချန့်တဲ့စတတာစနုစနဆာမွေအော်နောဖုန်ဖလီကေမလာကိုကကိုကတဲ့ဆိုင်အာအော်လေးမလီစာထိခေါဖူတီပီးတဲ့ချရာပူတဲ့ကူကတဲ့လနေယို
ပတုံပါရမီချဘုတ်ခရီးတိုင်လမရခဲ့မဘုတ်ချဘုံနောနသိမဘုတ်စုံဘခုကြောင့်ယတိသုံးမောင်းစာလဒုမာလောလနေယောပတုံပါရမီချဘုတ်ခရီးဝေမဲတိုက်ခုလျာမဘုတ်နသိသိမဘုတ်လောင်ကျူခွေနသိဂိုင်းနောအူမဲဟခဲဆုံတိမဘုတ်စုံနောဂီလမိစီနဲဟခဲသောဖလောဆောင်ဖူးလကားဒီလကားလဒါခုံပါလာနောင့်တိ မဘုတ်ဆုံးဘာပြီသူနော်ဟသုံးမောင်းစာလဒူးမာထေဒူးလောင်ချကားချကေလပလောင်ယူနော်ဦးဘာထဲကမလို့အာအခုကြောင့်ဟောလခေါင်ခလခေါင်တွေမဘုတ်ဆုံးလောင်ပါအာအာချဘုတ်အာအာကလာဒီပတုံပါရမီချဘုတ်ခရိအကောလွယ်တိုက်ခုလေရတဲ့ကုန်နော်ဦးဒီချဒါဘူးအော်လီမလီစာတိခေါင်တဲ့လောင်းချေဒီချဘုတ်ချတဲ့လောင်းချေလနေယူခွေရ อคคลายมันนี่บ้าอันไหนละคะเนาะอูนติอยู่เพลองเตวงนติสามองสาธุสาธุนี่แกบ้าละกูอะดิสายอ้อชงลาสายจองนี่เกียวจองอะมอดีไว้ไม่ไล่ไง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 
Kau lawan cuma kau nuai cuma ya. ออตะลาจ้าออตะลาจ้าออตะลาจ้าออโอเคป่ะอ๋อนี่ป่ะล่ะอยู่ยัง ลาซาดิปานปานมาเกะเกะเกะลาซาลาอย่าไปยืนตรงนี้ตรงนี้ลาซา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 ลาซ
哦，那来那皮皮还老热，那来刮地，刮地那还刮完要洗好啊，那来刮皮皮。我来看看，我来。我兄弟啊，咱弟弟阿王弟啊，还有那啥子啊，我兄弟。然后我没得办法，那那个什么呀，带你飞，带你飞，OK。哦，妈呀，我来跑的。那姑娘来了，老来了。那上上上哟。 老三，老三哟！老三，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 老
喂，哦哦。没录完吧？